မင်းသမီးသည်မူရစ်နေပြီးအခမ်းမကဝင်ရောက်သွားခဲ့သည်သူမသည်တကားဝတွင်ရက်ရင်တကားတော့ကိုအထက်ထက်အခါခါဖွင့်ရန်ကြိုးစားနေတော့လဲတော့မှမိတို့မြမပွင့်ခဲ့ပေသူမသည်မှားယွင်းစွာပြုလုပ်နေသည်ဟုထင်မှတ်ကတကားကိုအော်ဟစ်ဆဲဆိုလိုက်သည်နောက်တစ်စက္ကန့်တွင်တကားမှအတွင်းဘက်မှရုတ်တရက်ပွင့်ထွက်လာခဲ့သည်ဂျွန်ဟိုသည်သူမအားလုံးဝမင်တက်စွာစိုက်ကြည့်ရင်းမိသည့်အရာလိုချင်သည်နည်းဟုမေးမြန်းလိုက်သည်သို့သောချွန်းဆုံးကြီးကနားမထောင်ပဲဤနေရာသည်သူမ၏အခန်းဖြစ်ကြောင်းအတင်းအကျပ်ပြောဆိုခဲ့သည်ထို့နောက်သူမသည်အခန်းတွင်သို့အတင်းတိုးဝင်သွားခဲ့သည်ဂျွန်ဟိုသည်သူမ၏နောက်သို့လိုက်ဝင်သွားရာသူမသည်သူမ၏ဖက်နှက်များနှင့်ဇာဝါကိုနေရာအနှံ့ပစ်ပေါက်ထားပြီးဆိုဖာပေါ်တွင်လဲလျောင်းနေသည်ကိုတွေ့လိုက်ရသည်ဂျွန်ဟိုသည်သူမ၏ပစ္စည်းများကိုကောက်ယူရန်စူးစမ်းစဉ်ချွန်းဆုံးကြီးသည်ရုတ်တရက်လိမ့်သွားခဲ့သည်ဂျွန်ဟိုသည်မိမိရှိရှိလှပသောချွန်းဆုံးကြီးကိုကြည့်လိုက်ရာရာစုနှစ်များစွာအတွင်းပထမဆုံးအကြိမ်ဖြင့်သူ၏နှလုံးခုန်သံများမြန်ဆန်လာခဲ့သည်သူသည်သူမ၏အပေါ်သို့စာပဝါကိုအမြန်ဆုံးလွှမ်းခြုံပေးလိုက်သည်ထိုအချိန်တွင်ချွန်းဆုံးကြီး၏ဖုံးမိလာခဲ့သည်သူမအားတိတ်တဆိတ်ချစ်ကြိုက်နေသောလီဟီကြောင့်ဆက်သွယ်ခြင်းဖြစ်သည်ချွန်းဆုံးကြီးသည်မူရစ်ကအိမ်နီးချင်း၏အခန်းတွင်မေ့လဲနေကြောင်းကြားသိရသောအခါသူသည်ချက်ချင်းအပြေးလွှားရောက်ရှိလာခဲ့သည်ရှုပ်ပွားနေသောအခန်းနှင့်လဲလျောင်းနေသောချွန်းဆုံးကြီးကိုတွေ့လိုက်ရသောအခါသူသည်အဆိုးရွားဆုံးအရာများကိုထင်မှတ်သွားခဲ့သည်သူသည်ဂျွန်ဟိုအားနေရာတွင်ပင်ရင်ဆိုင်ကမင်းသူမကိုဘာလုပ်လိုက်တာလဲဂျွန်ဟိုကသူမကိုပဲကိုယ်တိုင်မေးကြည့်ပါလီဟီကြောင့်သည်ဂျွန်ဟို၏ဖုန်းကိုပင်စစ်ဆေးခြင်းခဲ့သည်ဤနေရာတွင်နင့်နာသူဖြစ်သောဂျွန်ဟိုသည်လုံးဝစိတ်ပြတ်သွားခဲ့ရသည်သူတို့နှစ်ဦးသည်ထိုနေရာတွင်ပင်အငင်းပွားကြတော့သည်ထိုစဉ်ချွန်းဆုံး၏ရုတ်တရက်နိုးထလာခဲ့သည်လီဟီကြောင့်သည်သူမအားသူမ၏အခန်းသို့အမြန်ဆုံးပြန်လည်တွဲခေါ်သွားခဲ့သည်ဂျွန်ဟိုသည်ဘေးခန်းမှသူတို့၏စကားပြောသံများကိုနားထောင်နေခဲ့သည်မသိနိုင်သောအကြောင်းအရင်းကြောင့်သူသည်ထိုအကြောင်းကိုစစ်စစ်စဉ်းစားခြင်းမှမရပ်တန့်နိုင်ခဲ့ပေလီဟီကြောင့်ထွက်ခွာသွားသည်ကိုကြားသိရသောအခါမှသာသူစိတ်အေးသွားခဲ့ရသည်နောက်တစ်နေ့နံနက်တွင်ဂျွန်ဟိုသည်ကျောင်းသို့သွားရန်ပြင်ဆင်နေစဉ်ဆိုဖာအောက်တွင်ချွန်းဆုံး၏ပတ်စံအိတ်ကိုတွေ့ရှိလိုက်သည်စူဆန်းလိုစိတ်ကြောင့်သူသည်ပတ်စံအိတ်ကိုဖွင့်ကြည့်လိုက်သည်သို့သောအတွင်းရှိဓာတ်ပုံတစ်ပုံကိုတွေ့လိုက်ရသောအခါသူလုံးဝတောင့်တင်းသွားခဲ့ရသည်လွန်ခဲ့သောနှစ်ပေါင်းရာပေါင်းများစွာကသူ၏ချစ်သူနှင့်ပတ်သက်သောမှတ်ဉာဏ်များပြန်လည်ရောက်ရှိလာခဲ့သည်သူလွန်ခဲ့သော10နှစ်ကကယ်တင်ခဲ့သောမိန်းကလေးမှာချွန်းဆုံး၏ဖြစ်နေပြီးသူမသည်သူရာစုနှစ်များစွာရှာဖွေနေခဲ့သောသူ၏ချစ်သူ၏ဝင်စားသူဖြစ်နေကြောင်းသိရှိလိုက်ရသည်ဤအကြောင်းကိုအတည်ပြုရန်အတွက်ပုံမှန်အားဖြင့်တည်ငြိမ်သောဂျွန်ဟိုသည်လီဘာကိုအဆုံးထိနင်းကချွန်းဆုံး၏ကုမ္ပဏီသို့ဓာတ်ရိုက်မောင်းနှင်သွားခဲ့သည်ထိုအချိန်တွင်ချွန်းဆုံး၏သည်ရုံးခန်းအတွင်း၌မနာလိုဖြစ်ပြီးပရိယေများသောအမျိုးသမီးတဦးနှင့်အငင်းပွားနေခဲ့သည်ထိုမျိုးသမီးသည်အငင်းပွားမှုတွင်ရှုံးနိမ့်သွားသဖြင့်ဒေါသထွက်ကကိုထိလက်ရောက်ကျူးလွန်ရန်ကြိုးစားခဲ့သည်သို့သောဂျွန်ဟိုကသူမ၏လက်မောင်းကိုဆွဲကင်ကတားဆီးလိုက်သည်ဂျွန်ဟိုသည်ချွန်းဆုံး၏ကိုခေါ်ဆောင်သွားခြင်းခဲ့သည်ထိုပရိယေများသောအမျိုးသမီးသည်ပြဿနာရှာရန်ကြိုးစားခဲ့တော်လဲဂျွန်ဟိုကသူမအားကြည့်လိုက်ရုံမျှဖြင့်အခန်းတွင်းရှိမိသည့်တိုင်းပောက်ကွဲသွားခဲ့သည်သူသည်ထိုရှုပ်ထွေးမှုများကြားမှချွန်းဆုံး၏ကိုဆွဲထုတ်ကခေါမိုးထက်သို့ဓာတ်ရိုက်ခေါ်ဆောင်သွားခဲ့သည်ချွန်းဆုံး၏ကအဘယ်အရာဖြစ်ပျက်နေသနည်းဟုစက်တိုက်မေးမြန်းနေတော်လဲဂျွန်ဟိုကမိသည့်အရာမျှမပြောခဲ့ပေသူသည်သူ၏အင်ဂျီအိတ်တွင်းမှထိုဓာတ်ပုံကိုသာထုတ်ယူလိုက်သည်ချွန်းဆုံး၏သည်သူနှင့်ပတ်သက်၍ပုံမှန်မဟုတ်သည်ကိုတွေ့ရှိရသဖြင့်ထွက်ခွာရန်ကြိုးစားခဲ့သည်ဂျွန်ဟိုသည်သူမအားဆွဲကင်ကနေရန်တွင်တွန်းကပ်လိုက်တော်သည်